နိုင်ရတယ်ဆိုပေမဲ့90တော့ကျွန်တော်ကလွတ်တော်တည်းမရောက်ဘူးနဲ့ဟိုထောင်ထဲရောက်သွားတာလေဆိုတော့အခုကတော့ဗျာဒီမှာဒီပါလီမန်ပွဲပေါ့နော်ကျွန်တော်ဖိတ်စာရတဲ့ကကျွန်တော်ရမ်းဟိုချီနူးမိတယ်ဗျာတော့ဒီပါလီမန်ပွဲကိုဒေါ်စုလာပြောတဲ့စကားကိုလည်းတက်နားထောင်အောင်ဆိုတော့ဗျာကျွန်တော်လွတ်တော်တက်တဲ့ပုံစံအတိုင်းကျွန်တော်ဝစ်လာတာဗျာပထမအဆုံးပေါ့နော်အဲ့တော့ဝစ်လာပြီးတော့ကျွန်တော်ဒီမှာလာနားထောင်တယ်ဗျာလာနားထောင်တော့လဲဗျာနားထောင်အကျိုးရမ်းနဲ့တယ်ဗျာဘာလို့လဲဆိုတော့ဒီမှာပေါ့နော်ဒီပါလီမန်ကြီးမှာပေါ့နော်ဒီလိုစကားပြောခွင့်ရတဲ့လူတွေအကြောင်းပေါ့နော်အဲဒီဟိုပါလီမန်ဥက္ကဋ္ဌရှင်းပြတဲ့အခါမှာပေါ့နော်ဒေါ်စုဟာပထမဦးဆုံးနိုင်ငံသားလာပြောခွင့်ရတဲ့အမျိုးသမီးဖြစ်တယ်လို့အေးရှာနေလာပြောနေခေါင်းဆောင်တယောက်အနေနဲ့ပေါ့နော်သူကဟိုဂုံခေါ်ပြီးတော့ပြောလိုက်ရတဲ့ပြောသွားတဲ့အတွက်ပေါ့လေဒီပုံမှာကျွန်တော်အများကြီးဂုံယူမိတယ်ပေါ့လေနောက်တစ်ခုကဒေါ်စုဒီပါလီမန်မှာပေးတဲ့ speech တွေဟို speech ကိုတော့ပေါ့ဗျာဟိုလူတိုင်းကပြန်ပြီးတော့နားထောင်နိုင်နေပေါ့ဗျာအဲမဲ့ကျွန်တော်ပြောနေတာကအဲ့ဒီရဲ့မြင်ကွင်းပေါ့ဗျာအဲ့ဒီမြင်ကွင်းကကျွန်တော်နားထောင်နေတဲ့ပေါ့ဗျာဒီပေါ့နော်အစိုးရအဖွဲ့ဝင်ကြီးတွေဝင်ကြီးချုပ်တွေအတိုက်ခံနိုင်ငံကြီးခေါင်းဆောင်တွေရဲ့ပေါ့နော်မျက်နာတွေကိုကျွန်တော်ကြည့်တဲ့အချိန်မှာကသူတို့ကဒီဒေါ်စုမိကွန်းဒီဒေါ်စုပြောသွားတဲ့ပေါ့ဗမာပြည်နဲ့ပတ်သက်တဲ့အချက်အလက်တွေပေါ့နော်အာတမိုင်းတွေကိုသူတို့ကအင်မတန်မှရှင်းနဲ့ပေါ့နော်အာသဘောချပြီးတော့ခေါင်းတငိမ့်ငိမ့်နဲ့ကိုပေါ့ဗျာဟိုနားထောင်နေတာတွေ့ရအဲအဲ့ဒါလည်းကျွန်တော်တို့အတွက်ဂုံကြရပေါ့နော်နောက်တစ်ချက်ကတော့ဗျာဒေါ်စုကိုသူတို့ကလူကိုတိထားတယ်ပေါ့လေအဲဒါပေမဲ့လည်းဒီမှာတော့အဲသူတို့ကိုယ်တိုင်ပေါ့လေဒေါ်စုရဲ့အရေးအချင်းကိုသူတို့မျက်ဝါးထင်ထင်တွေးလိုက်ရတယ်လို့ဟိုကျွန်တော်မြင်မိတယ်ဗျာအဲ့ဒီအတွက်လည်းကျွန်တော်အများကြီးဂုံယူဝမ်းသာမိပါတယ်ကျွန်တော်ခံစားချက်ကလည်းပြောနေတော့ပေါ့နော်ရောပြန်မှုဖြစ်နေတယ်ဆိုတော့ကျွန်တော်တို့ဒီအခါနိုင်ပေါ့နော်ခုလုံးမှာမပြန်စဉ်းစားကြည့်တယ်ဆိုတော့ဒီခါနိုင်ခုဒီနေရာဒီမှာဒီလိုဖြစ်လာဖို့အတွက်ကကျွန်တော်တို့နှစ်ပေါင်း20နဲ့4လောက်ကျွန်တော်ဖြတ်လာခဲ့တယ်အဲ့ဒီအစ်တကိုပြန်စဉ်းစားလိုက်တဲ့အခါကျတော့ကျွန်တော်တို့ခံစားခဲ့ရတာဒီဟဲ့လားကျွန်တော်တိုင်းပြည်ကဖြစ်ခဲ့တာဒီဖြစ်ခဲ့တာဒီအချို့ဟာတွေကဝန်းနေစရာဒါပေမဲ့အခုလက်ရှိရှိနေတာကဟာမအောင်ဝိုင်းပြီးတော့ချက်ဒီရှိတယ်တိတ်ခါရှိတယ်နိုင်ငံတကာလေးစားတယ်ဟောမှန်ပြီးတော့မအောင်ကိုယ်လည်းနေရာပြီးပြီးတော့ပေါ့ပြောနေတာတွေ့ရတယ်ရန်စီထမှာဟာကိုယ်ယူပြီးတော့ဒါခုနိုင်ငံမာမျိုးသမီးကောင်းဆောင်တယောက်ပေါ့နော်ဒီနေရာမှာတို့လာပြီးတော့တကယ်တမိုးရှိတဲ့စကားတွေကိုပြောနိုင်တယ်အဲ့ဒါတွေ့တယ်ပေါ့ညာကိုပို့ပြီးပြီးတယ်ဒီနေ့မြန်မာနိုင်ငံသားတယောက်တွေတော့ဟုတ်တယ်ဟုတ်တယ်အဲ့တော့ဖွင့်မိကောင်ကဘာပြောပါလဲဆိုတော့ဖွင့်မိကောင်ကမစ္စတာစပီကာကဘာပြောလဲဆိုတော့ဒီအဆောက်အဦကြီးမှာနှစ်ပေါင်း900လောက်ရှိတယ်ပေါ့အခမ်းအနားတွေကျင်းပခဲ့တယ်အလုံးဂုံတွေရှိတဲ့လူတွေကြီးပဲပါလာပြီးတော့ပြောခွင့်ဆိုခွင့်ကြားတယ်အခုပြီးခဲ့တဲ့နှစ်တည်းမှာသိမကြသေးခင်ဆိုတော့ပြောတာဒီအဆောက်အဦမှာပြောခဲ့တဲ့လူတွေထဲမှာလူတွေပါလဲဆိုလို့ရှိရင်ပြည်내သမ္မတဒီမော့ပါနောက်ဟိုယဟမင်းကြီးပါနောက်ပြီးတော့ယယ်လ်ဆန်မန်ဒလာပါနောက်ဆုံးပြောသွားတာအမေရိကန်သမ္မတဘာရက်ဘူပါဆိုဒီတော့ဆန်းစုကြည်ရတော့ကြည်ကိုကြတော့ဟုတ်လားသူတို့ဒီနေရာမှာခေါ်ပြီးစကားပြောတာမကြောက်ဘူးဒေါ်စဆူကြီးရဲ့ဒီပေါင်းကြောက်ရတော့ကြောက်လို့လာခဲ့တဲ့ဒီရဲ့တတိနဲ့ဆွလမှုနဲ့နေတာကဒါရီအလုံးဒါရီအလုံးကိုအောက်စုမှာဒီနေရာနဲ့ထိုက်တယ်လို့ဒီနေရာမှာစကားပြောခွင့်ရတယ်အဲ့ဒီတော့ရန်စကားမအားရချင်းနေမှာမပြောတဲ့စကားတွေတော့ပါဟုတ်လားဒီကိုကျော်ဆန်းတော့ကြောင်ရည်လက်ပါတယ်မရှိမြတ်ပေါ့ချင်းနေလက်ပါတယ်ဒီ
အနာကကိုပွားမယ်တိုင်းပြည်ကိုပွားတယ်အဲ့တော့ဒီမိငုံးတစ်ခုလုံးကအစလည်းဆုံးပေါ့နော်အားလုံးကဟာအားလုံးသူဘာကမှမိမှာဘာကမှဒီပေါ်ကနေတော့လေးတဲ့ထားဆိုအရာဒီကျွန်တော်ဘာကမှရလိုက်တယ်ဘာဖြစ်ဖြစ်ဒီနေ့ဘွဲရဒါတကဘာလုံးကလည်းကြည့်နေပါဘူးကျွန်တော်စိတ်ထဲမှာတော့အင်တာမကျင်တာအားရတယ်ကျင်တာအားရတယ်